3လပြည့်တဲ့အချိန်ကျွန်တော်ဒီနေ့မှာပဲကျွန်တော် primary location ကထိုင်လန်ပြသွားပြီပေါ့နော်ပြတဲ့အချိန်မှာပဲကျွန်တော် subscription လန် setup ပေါ်သွားပြီဖြစ်ပါတယ်ဗျမြန်မာနိုင်ငံကဖွင့်ထားတဲ့ Facebook account တွေပေါ့နော် primary location ဟာမြန်မာပေါ်နေတဲ့ Facebook account တွေကို primary location ကအခြားနိုင်ငံပေါ်အောင်ဘယ်လိုလှုပ်ဆောင်ရမလဲဆိုတဲ့အချက်တွေကိုဒါကျွန်တော်ဒီနေ့ပြောပြပေးသွားမှာဖြစ်ပါတယ်။တခြားလေးအနောက်ကနေပြီးတော့နိုင်နာထောင်ပေးပါပြီးသွားလို့ရှိရင်နားမလည်ရရှိလို့ရှိရင် comment မှာရေးပေးထားခဲ့ပါဗျ။ပထမဦးဆုံးနံပါတ်1 channel အရေးကြီးဆုံးချက်ကဘာလဲဆိုတော့မိတ်ဆွေဟာဒီမြန်မာနိုင်ငံက primary location မြန်မာပေါ်နေတဲ့ Facebook account ကိုအခြားနိုင်ငံကိုပြောင်းချင်လို့ရှိရင်အဲ့သုံးမဲ့ device ပေါ့နော် device ကကျွန်တော်တို့ဒီမြန်မာစင်ကတ်ထည့်ထားတဲ့ device နဲ့မသုံးနဲ့ပေါ့နော်ဖုန်းဆိုလဲဖုန်းတစ်လုံးကိုလုံးဝ wifi တီးတက်နဲ့ထားတဲ့ device တစ်လုံးနဲ့တီးတက်ထားပေးပါဒါပေမဲ့နံပါတ်1ချက်ပါနံပါတ်2ချက်ကအဲ့ထက်ရောက်ပြီဆိုလို့ရှိရင် Facebook app ထဲကနေပြီးတော့ Facebook app ရဲ့ permission တွေကနေ location ကိုပိတ်ပေးထားပါနံပါတ်3ကဘာလဲဆိုတော့ VPN ပါ VPN ကို premium VPN ဝယ်သုံးပါသုံးတဲ့အချိန်မှာကျွန်တော်တို့ဒီသွားခြင်းတဲ့နိုင်ငံကိုထားပြီးတော့သုံးမိပါပေါ့နော်အဲသုံးတဲ့အချိန်မှာလည်း VPN အရင်ရေးကြည့်ပါတယ်တချို့ VPN premium VPN တွေဆိုပြီးမှ IP address မှန်တဲ့ဟာမျိုးရှိပါတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီ online နဲ့ပဲဆန်းထားတာပါပထမစင်ကာပူကိုဆန်းတော့လည်းကျွန်တော် online နဲ့ဆန်းတာပါအခု Thailand ကိုလည်းကျွန်တော် online နဲ့ပဲဆန်းထားရပေါ့နော်အကုန်လုံးအဆင်ပြေရပေါ့နော်အဲ့တော့နံပါတ်4ချက်ကဘာလဲဆိုတော့ကျွန်တော်တို့ဒီ account ရဲ့ location တွေပေါ့နော် location ဆိုတာကျွန်တော်တို့ account ရဲ့လိပ်စာကိုကျွန်တော်တို့ပြောင်းပေးထားရပါမယ်ကျွန်တော်တို့သွားခြင်းတဲ့နိုင်ငံပေါ့နော်နိုင်ငံထိုင်းဆိုလို့ရှိရင်ထိုင်းလိပ်စာကိုဒါကျွန်တော်တို့ထည့်ပေးထားရမှာဖြစ်ပါတယ်ဗျအကောင့်တွေက location ထည့်ပုံတင်နေရတော့ကျွန်တော်အရှိမဗီဒီယိုတစ်ပုတ်တင်ပေးထားပါတယ်ပေါ့နော် page location ထည့်တာနဲ့အတူတူပါပဲအဲ့ဒီထည့်ရဗီဒီယိုကြည့်ပြီးတော့ဒါ like ထည့်လို့ရပါတယ် YouTube မှာဆိုလို့ရှိရင်တော့ကျွန်တော်ဒီမှာဗီဒီယိုလေးထုတ်ပေးထားမယ်အဲ့ဗီဒီယိုတွေကအတိုင်းကိုဒီ location တွေကိုလိုက်ပြီးတော့ပြောင်းပေးလို့ရပါတယ်ကိုပြောင်းခြင်းတဲ့နိုင်ငံပေါ့နော်ဒါဆိုလို့ရှိရင်နံပါတ်4အချက်ပေါ့နော်နံပါတ်5အချက်ကဘာလဲဆိုတော့ကျွန်တော်တို့ဒီ account ရဲ့ check-in ပေါ့နော် check-in ဆိုတာကျွန်တော်တို့ location ပေါ့ location ကိုထိုင်းကိုပြောင်းခြင်းလို့ရှိရင်ထိုင်းရဲ့ location ကို check-in ဝင်ပေးတာမျိုးပေါ့နော်တစ်ပတ်တစ်ခါပေါ့ဘယ်ကုန်တိုက်ကိုရောက်ရှိနေပြီဘယ်ဟာကိုရောက်နေပြီဆိုပြီးထိုင်းရဲ့ location ကိုကျွန်တော်တို့ check-in ဝင်ပြီးတော့ကျွန်တော်တို့ wall ထဲမှာတင်ပေးတာမျိုးအဲ့လိုမျိုးလုပ်ပေးပါဒါကတချို့ကမလုပ်ဘဲနဲ့လုပ်လို့ရရလို့ရရှိပါလိမ့်မယ်ဒါပေမဲ့ဒါကျွန်တော်ကတော့အကောင်းဆုံးနည်းနဲ့ safe ဖြစ်ဆုံးနည်းလမ်း5ခုကိုပြောပြပေးတာဖြစ်ပါတယ်ဒီနည်းလမ်း5ခုနဲ့သုံးပြီးလို့ရှိရင်တော့ကျွန်တော်တို့3လလောက်အချိန်ပေးပြီးတဲ့အချိန်မှာဆိုလို့ရှိရင်ဒါမိတ်ဆွေတို့အကောင့်ဟာ primary location ဟာဒါမိတ်ဆွေတို့ပြောင်းကျင်တဲ့နိုင်ငံကိုပြောင်းသွားပြီပဲဖြစ်ပါလိမ့်မယ်ဗျ။ဂျားထဲမှာတခုခုလွဲသွားပြီဆိုလို့ရှိရင်တော့ဒါအချိန်မီပြီးတော့ပြန်ပြုတ်သွားနိုင်တယ်ပေါ့နော်။ဒါကြောင့်မလို့ကျွန်တော်ကဒီမြန်မာနိုင်ငံမှာနေပြီးတော့ Facebook ကနေငွေရှာခြင်းတဲ့လူတွေကိုဒီ personal account ကနေမရှာခိုင်းတာအဲ့လာကြောင့်ပါ။ကျွန်တော်တို့ page ဆိုလို့ရှိရင် country ညှိသွားလို့ရှိရင်တပတ်အတော်တွင်းမှာကျွန်တော်တို့ဖြည့်ရှင်းလို့ရပါတယ်။အကောင့်ကတော့ညှိသွားတဲ့အချိန်မှာတပတ်အတော်တွင်းဖြည့်ရှင်းလို့မရပါဘူး။နောက်ထပ်3လထပ်ဆောင်ရပါတယ်။ကျွန်တော်ပထမစင်ကာပူအကောင့်နဲ့ဆန်းလာတယ်စင်ကာပူ region ပြောင်းမှုဆန်းတဲ့အချိန်မှာကျွန်တော်3လပြည့်တဲ့အချိန်မှာ primary location ကစင်ကာပူပေါ်လာတဲ့အချိန်မှာဂျားထဲမှာကျွန်တော်ဆန်းကြည့်လိုက်တဲ့အချိန်မှာတရက်ထဲနဲ့နေမယ်နိုင်ငံပြန်ပြောင်းသွားရပေါ့နော်အဲ့တော့ကျွန်တော်နောက်တစ်ခါ Thailand ကိုထပ်ပြောင်းပြီးတော့အခုထပ်ဆန်းထားတယ်3လပြည့်တဲ့အချိန်ကျွန်တော်ဒီနေ့မှာပဲကျွန်တော် primary location က Thailand ပြသွားပြီပေါ့နော်ပြတဲ့အချိန်မှာပဲကျွန်တော် subscription လန် setup ပေါ်သွားပြီဖြစ်ပါတယ်ဗျဒါပေမဲ့ဒီဟာကိုကျွန်တော်ထပ်ပြီးတော့ဆန်းပါအောင်ဘယ်လိုမျိုးလုပ်လို့ရှိလို့ရှိရင်ထပ်ပြီးတော့ဒီ location ကထက်ညှိနိုင်အောင်လဲဆိုတာကျွန်တော်မသိသေးပါဘူးအခုတော့ကျွန်တော်စမ်းပတ်10ပါဒါပေါ်တဲ့အချိန်မှာပဲလုပ်လို့ရမယ်နီးလန်းကိုဒါကျွန်တော်2ခါဆမ်းပြီးတဲ့အချိန်မှာထပ်ပြီးတော့မိတ်ဆွေတို့ပြန်ပြီး sharing လုပ်ပေးတာပဲဖြစ်ပါတယ်ဒီပုံစံအတိုင်းလေးကိုလုပ်လို့ရှိလို့ရှိရင်တော့ဒါမိတ်ဆွေတို့ရဲ့အကောင့်မှာသူခွင့်ပြုတဲ့နိုင်ငံကိုမြန်မာနိုင်ငံကနေဖွင့်ထားတဲ့အကောင့်ပဲမဲ့ဒီ primary location ကပြောင်းသွားနိုင်တယ်ပေါ့နော်ပြောင်းသွားနိုင်တယ်ဆိုပေမဲ့ကျွန်တော်အရှိမပြောခဲ့သလိုပဲတစ်ချက်လေးမှားတာနဲ့တော့တရက်ထဲနဲ့တွေပဲမြန်မာပြန်ဖြစ်သွားနိုင်တယ်ပေါ့နော်အဲ့ဒီချက်ကိုတော့တတိထားမှာဖြစ်ပါတယ်ကျွန်တော်ပြောတဲ့အရှိအချက်5ချက်ကိုလိုက်လုပ်လို့ရှိလို့ရှိရင်တော့မိတ်ဆွေတို့အဆင်ပြေမယ်လို့ထင်ပါတယ်ဗျအဲ့တိုင်းလေးတစ်ချက်လုပ်ကြည့်ပါတကယ်လို့တချို့အဆင်မပြေတဲ့လူတွေရှိတယ်အဲ့လိုအကောင့်ပြောင်းရတဲ့လူတွေရှိလို့ရှိရင်လည်းဒါကျွန်တော်ရှိမှာကိုချင်းယူပြီးတော့ဒါကျွန်တော်အသေးစိတ်ပေါ့နော်လုပ်ပေးလို့ရပါတယ်အဲ့လိုမျိုးလုပ်ချင်တဲ့စာပေလုပ်ချင်တဲ့လူတွေရှိရင်လည်းဒါကျွန်တော်ရှိကိုလာမေးလို့ရပါတယ်ဒါမှမဟုတ်ကျွန်တော်ဗီဒီယိုတွေကပြောတဲ့အတိုင်းတခုမကြံလိုက်ပြီးလုပ်လို့ရှိလို့ရှိရင်လည်းအဆင်ပြေပါအဲ့တိုင်းပြောင်းလို့ရှိရင်တော့မိတ်ဆွေတို့ရဲ့ဒီအကောင့်ကဘယ်နိုင်ငံမှသွားစရာမလိုပဲကျွန်တော်မြန်မာနိုင်ငံနေပြီးတော့ပဲ primary location ကိုချိန်နိုင်နေတယ်ဖြစ်ပါတယ်ဗျအားလုံးပဲအဆင်ပြေကြပါသေးတယ်နောက်ဗီဒီယိုတွေမှာဆက်တွေ့ကြပါ